တန်ဃာတော်များကိုပင့်ဖိတ်ပြီးဆက်ကပ်တဲ့နေစွန်းအလူမှာတာလီကုံချိန်တို့ကလှူအားဌာနအနေနဲ့ကုသိုလ်ပါဝင်ယူခဲ့တဲ့ဆိုတဲ့သရုပ်ဆောင်နေတို့မင်္ဂလာပါပရိသတ်ကြီးရေသရုပ်ဆောင်နေတို့ကတော့အနုပညာလောကမှာပရိသတ်တွေအားပေးမှုကိုခိုင်မာရရှိပိုင်ဆိုင်ထားတဲ့အကယ်ဒမီများရှင်မင်းသားတစ်လက်ပဲဖြစ်ပါတယ်နီတူဟာသူ့ရဲ့အနုပညာသက်တမ်းတစ်ချောင်းမှာရုပ်ရှင်ဇာတ်ကားကြီးတွေရိုက်ကူးနေတာမို့သူ့ရဲ့အိမ်တော်ကြီးကိုအသက်40မှာအဆုံးဖြတ်နိုင်ခဲ့ပြီးမိသားစုဘွားကိုတည်ဆောက်နိုင်ခဲ့တာလည်းဖြစ်ပါတယ်။ဒီနေ့ဒီမှာဆိုရင်တော့နီတူကသူ့ရဲ့နေအိမ်မှာအတန်ကားတော်များကိုနေစွန်းဆက်ကက်လှူဒန်းခဲ့တဲ့အမတ်တရဓာတ်ပုံလေးတွေကိုမျှဝေလာခဲ့ကဒီနေ့မှာတော့ပရိရွတ်ဖတ်ပူဇော်ခြင်းနဲ့တန်ဃာတော်များအားနေစွန်းဆက်ကက်လှူဒန်းခြင်းအလှူလေးမှာတားကုန်ချိန်တိုးလေးမှာလှူအားဌာနနဲ့ကုသိုလ်ပါဝင်ခဲ့ပါတယ်။ကောင်းမှုကုသိုလ်အစုစုတို့အားလုံးအမြတ်ရကြပါစေဆိုပြီးဓာတ်ပုံလေးတွေနဲ့တကွာချပြလာတာပဲဖြစ်ပါတယ်။နေတို့ကတော့တန်ဃာတော်များကိုနေအိမ်မှာပင့်ဖိတ်ပြီးဆက်ကက်တဲ့နေစွန်းအလှူပွဲမှာတားလေးကုံချိန်တို့ကလှူအားဌာနအနေနဲ့ပါဝင်ကူညီခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းနေတို့တို့မိသားစုရဲ့ကုသိုလ်လေးတွေကိုကြည့်ရှုပြီးကုသိုလ်တွေထပ်တူရရှိသွားမယ်လို့ထင်ပါတယ်ရှင်။တေးဆောင်နေတူထွန်းထွန်းရဲလေးတို့နဲ့တချင်းဆိုဖျော်ပြခွင့်ရတဲ့အတွက်အမတ်တရားလေးတွေကိုမျှဝေလာခဲ့တဲ့ဆိုတော်ရွံ့မြတ်သူမင်္ဂလာပါပရိသတ်ကြီးရေပရိသတ်တွေကအယွန်းလိုချစ်စလို့နဲ့ခေါ်ကြတဲ့ဆိုတော်မလေးရွံ့မြတ်သူကတော့လူငယ်မိန်းကလေးတွေအကြိုက်တချင်းကောင်းလေးတွေကိုတီဆိုတတ်သူတယောက်ဖြစ်ပါတယ်ရွံ့မြတ်သူဟာအခုဆိုရင်အိမ်တော်ကျသွားပြီဆိုပေမဲ့သူမဝါသနာပါတဲ့နုပညာလုပ်တွေကိုဆက်လက်လုပ်ကိုင်နေလျက်ရှိတာပဲဖြစ်ပါတယ်ပြီးခဲ့တဲ့မတ်လ21ရက်နေ့မှာတော့အဆိုတော်ရွံ့မြတ်သူကတရုတ်ဆောင်တဲ့အဆိုတော်ရဲလီထွန်းထွန်းတရုတ်ဆောင်နေတို့လို့နဲ့အတူတူဖျော်ဖြေပွဲတစ်ခုမှာဖျော်ဖြေခွင့်ရရှိခဲ့တာပဲဖြစ်ပါတယ်။ရွံ့မြတ်သူကတချင်းဆိုဖျော်ဖြေပွဲတွေအများကြီးဖျော်ဖြေခဲ့ဘူးပေမဲ့သူမကြိုက်ရတဲ့မင်းသားတွေနဲ့ဖျော်ဖြေခွင့်ရရှိခဲ့တာကြောင့်တော်တော်လေးကိုဝမ်းသာပီတိဖြစ်နေတာလည်းဖြစ်ပါတယ်။ရွှေမြတ်သူကတော့ရဲလေးနဲ့ TV စီစဉ်တွေရိုက်ကူးရင်ခင်မင်ထားပြီးသားဖြစ်ပေမဲ့တရုတ်ဆောင်နေတို့တရုတ်ဆောင်ထွန်းထွန်းတို့နဲ့တော့ပထမအဆုံးချိန်ဆုံးတွေ့ခွင့်ရရှိခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းရွှေမြတ်သူတို့နုပညာမောင်နှမတွေရဲ့ပုံရိပ်လေးတွေကိုကြည့်ရှုပြီးသဘောကျနှစ်သက်မယ်လို့ထင်ပါတယ်ရှင်။ဒီကင်ကြီးကွယ်လွန်ခြင်း10နှစ်ပြည့်နှစ်ပတ်လည်အလူအတွဲရည်စူးပြီးလူဝရောက်တထောင်စာနေလေစာလူတန်းခဲ့တဲ့ဆိုတဲ့တရုတ်ဆောင်ပညာဖုံးပြေမင်္ဂလာပါပရိသတ်ကြီးရေနှကန်းထူထူလေးနဲ့မင်းကလေးတွေရဲ့အသေးတွေကိုဖန်ဆားထားနိုင်တဲ့တရုတ်ဆောင်ပညာဖုံးပြေကတော့အနုပညာလောကမှာပရိသတ်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။တမောရဲအကယ်ဒမီပြိုင်ပွဲမှာပြိုင်ပွဲဝင်တယောက်အနေနဲ့ပါဝင်ခဲ့တဲ့ပညာဖုံးပြေဟာအခုဆိုရင်တော့တရုတ်ဆောင်တယောက်အနေနဲ့ပါနုပညာလမ်းကြောင်းပေါ်မှာကောင်းမွန်စွာရပ်တည်နိုင်နေပြီပဲဖြစ်ပါတယ်။ပညာဖုံးပြေဟာလူငယ်တယောက်ဖြစ်ပေမဲ့အလူတန်းတွေကိုမကြာခဏပြုလုပ်လေးရှိသူဖြစ်ပြီးဒီကနေ့မှဆိုရင်လည်းသူ့ရဲ့မိခင်ကြီးရဲ့အတွက်ရည်စူးပြီးအလူလေးတစ်ခုပြုလုပ်ခဲ့ကြောင်းပြောလာခဲ့တာပဲဖြစ်ပါတယ်။ပညာဖုံးပြေကဒီနေ့ကျွန်တော်အမေ၁၀နှစ်ပြည့်နှစ်ပတ်လည်ရည်စူးအလူအဖြစ်ကိုကြီးပရာဟိတအဖွဲနဲ့အတူလူဝရောက်တထောင်စာအလူလေးလူခဲ့ပါတယ်ခင်ဗျာကျွန်တော်ကအယောက်600မှတည်ပြီးကျန်အယောက်400ဖြည့်လူပေးတဲ့အကိုနဲ့အမတွေကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာနောက်နောက်လည်းအများကြီးထပ်လူခွင့်ရရပါစေခင်ဗျာဆိုပြီးပြောလာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်ပညာဖုံးပြေကတော့သူ့ရဲ့မိခင်ကြီးကွယ်လွန်ခြင်း10နှစ်ပြည့်အတွက်ရည်စူးပြီးကုသိုလ်ကောင်းမှုတွေကိုပြုလုပ်နေလျက်ရှိတာပဲဖြစ်ပါတယ်ပညာဖုံးပြည့်ရဲ့မိမိလေးတားငယ်လေးရဲ့ကုသိုလ်အတွက်ကောင်းရမွန်ရာဘုံဘွားကနေတာလူခေါ်ဆိုနိုင်မယ်လို့ထင်ပါတယ်။ပရိသတ်ကြီးလေးပညာဖုံးပြည့်ရဲ့ကုသိုလ်ကောင်းမှုတွေအတွက်တာလူခေါ်ဆိုပေးခဲ့ပါအောင်ရှင်။ဘုရားကိုကြီးကိုပြန်အောင်ပြရပါမယ်။ဒီသုံးလုံးနဲ့ပြောကိုယ့်ရဲ့အားတာနေပါတာပြောတူရဲတော်သားလေးဖြစ်တဲ့သားလေးကုံရှင်တူရဲ့တနှစ်ပြည့်မင်္ဂလာအခမ်းပွဲအခမ်းအနားကို Novotel ရန်ကုန် Mass Hotel မှာကျင်းပခဲ့ကြတဲ့တရုတ်ဆောင်နေတူနဲ့မတ်သဲစုမြတ်ရွှေမင်္ဂလာပါပရိသတ်ကြီးရဲ့နိုင်ငံကျော်တရုတ်ဆောင်တယောက်ဖြစ်တဲ့တရုတ်ဆောင်နေတူကတော့ယနေ့ချိန်ထိလည်းပရိသတ်တွေရဲ့အားပေးချစ်ခင်မှုကိုရရှိထားပြီးရုပ်ရှင်ဇာတ်ကားကြီးတွေများစွာကိုလည်းလက်ခံရိုက်ကူးနေစေမင်းသားတစ်လက်ဖြစ်ပါတယ်အသက်40ကျော်မှအိမ်တော်ကြီးကိုစတင်စဉ်းစားခဲ့တဲ့နေတူကရခိုင်လူမျိုးတယောက်ဖြစ်တဲ့မတ်သဲဆွေမျက်ရွှေနဲ့လက်ထပ်ခဲ့ပြီးပြည်ရှင်စရာအိမ်တော်ကြီးလေးကိုတည်ထောင်ခဲ့တာလည်းဖြစ်ပါတယ်
နေတိုးနဲ့မတဲဆွေမျက်ရွှေတို့ကတော့အသက်ရွယ်အဖြစ်ကလေးယူရမယ့်အရွယ်ကိုရောက်နေပြီလဲဖြစ်တာကြောင့်မင်္ဂလာဆောင်ပြီးပြီးကျင်းမာပဲကလေးတန်းယူခဲ့ကတာလေးကုန်ရှင်တို့ကိုမွေးဖွားခဲ့တာဖြစ်ပါတယ်။ ဒီနေ့ဇန်နဝါရီလ20ရက်နေ့ကတော့နေတိုးရဲ့တားလီကုန်ရှင်တို့ခေါ်ဆန်ဆန်ရဲ့အသက်တစ်နှစ်ပြည့်မွေးနေ့လေးဖြစ်ပြီးအဆိုပါမွေးနေ့ပွဲကိုအခမ်းအနားဆုံးဖြစ်အောင်ကျင်းပခဲ့ကြတာလည်းဖြစ်ပါတယ်။တရုတ်ဆောင်နေတိုးကတော့တားလီကိုတက်တက်လှုပ်ချတာနဲ့အမျှအကောင်းဆုံးဆိုတာတွေကိုပဲအမြင်နဲ့ဖန်တီးပေးနေတဲ့ဖခင်ကောင်းတယောက်လည်းဖြစ်ပါတယ်။တရုတ်ဆောင်နေတိုးကတားလီရဲ့တက်နှစ
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကိုရီးဖြစ်ကြတဲ့တယောက်ဆောင်ကြကြဘူးတယောက်ဆောင်ထွန်းထွန်းနဲ့တခြားသောနည်းပညာရှင်တွေဖြစ်ကြတဲ့တယောက်ဆောင်နေမျိုးအောင်တယောက်ဆောင်စံထွန်းတို့ကလည်းပါဝင်တက်ရောက်ပြီးခဲ့ကြတာပဲဖြစ်ပါတယ် ဖေဖေမေမေဖို့ဖွားဖွားတွေသားမကအားလုံးရဲ့ချစ်ခင်နှစ်သက်ခြင်းကိုခံရရတဲ့တာလီကုံရှင်တို့တယောက်လေရခုတနှစ်ပြည့်မွေးနေ့လေးကစပြီးအကျန်းတရားရတဲ့ဘဝလေးကိုထောင်ရပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါစေပရိသတ်ကြီးအနေနဲ့လေနေတိုးကိုအားပေးချစ်ခင်သလိုပဲတာလီကုံရှင်တို့အတွက်လည်းမွေးနေ့ဆုတောင်းစကားလေးပြောကြပေးခဲ့ပါအောင်ရှင်ရခိုင်စကားလေးပြောပြီးကြညာခဲ့တဲ့ဗီဒီယိုလေးကြောင့်
ဒီနေ့ကတော့ကျွန်တော်တို့ရဲ့အားပေးမှုကိုခိုင်မာရရှိထားတဲ့ထိတဲ့မင်းသားတလက်ပဲဖြစ်ပါတယ်။ နေတို့ဟာအခုဆိုရင်အိမ်နောက်ရသားကြနေတာဖြစ်ပြီးချစ်စရာကောင်းတဲ့တာလီတယောက်ကိုလည်းရရှိပိုင်ဆိုင်ထားပြီးပဲဖြစ်ပါတယ်။နေတို့ရဲ့ဇနီးကလည်းအရန်ချော်ပြီးနေတို့နဲ့လည်းလိုက်ဖက်မှုရှိတာကြောင့်ပရိသတ်တွေကလည်းချစ်ခင်ခဲ့ကြရတာဖြစ်ပါတယ်။နေတို့ရဲ့ဇနီးလေးကလည်းနေတို့နဲ့အတူတူပွဲတက်တွေကိုတက်ဖြစ်နေပြီးကြောင်ညာအနေချင်းကိုလည်းလက်ခံရိုက်ကူးပေးနေတာပဲဖြစ်ပါတယ်။မိသမီးလေ
နဲ့ရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်။ဒီတစ်ခါမှဆိုရင်လည်းနေတိုးတို့ဇနီးမောင်နှံကရခိုင်ရိုးရာကောင်းလျှော့ရေးကြော်ညာလေးကိုရိုက်ကူးခဲ့ပြီးအဆိုပါကြော်ညာလေးမှာတော့ရခိုင်စကားလေးနဲ့ပြောဆိုကကြော်ညာခဲ့တာကြောင့်ပရိသတ်တွေကလည်းအကြိုက်တွေးခဲ့ရတာဖြစ်ပါတယ်။နေတို့လူဇနီးမောင်နှံကတော့ရခိုင်တိုင်းရင်းသားတွေလည်းဖြစ်ကြတာမို့သူတို့ရဲ့ဘာသာစကားနဲ့ကြော်ညာလေးရိုက်ကူးတဲ့အခါပရိသတ်တွေကတမျိုးဆန်းနေပြီးသဘောကျနှစ်သက်ခဲ့ကြရတာလည်းဖြစ်ပါတယ်။ပရိသတ်ကြီးလည်းနေတို့ရဲ့ကြော်ညာဗီဒီယိုလေးကိုကြည့်ရှုပြီးသဘောကျနှစ်သက်မယ်လို့ထင်ပါတယ်ရှင်။အေးဗီဒီယိုရှိကိုအဆုံးထိရပြပြရတော့ပြည်သူများ၏တာမာတွေအားလုံးတာယာပြုစီဘဝတိကိုဝိုင်းဆိုင်နေကြပါသည်။